ဒီဘုံမျိုးတွေကခုနှစ်ခုမြောက်ပြင်ပြီးထိုက်ကြောင်းကကာယေကျဇီဝတိကျအနဘကတဥပ္ပထာပေတိမိမိကိုယ်ပေါ်နဲ့အသက်ပေါ်မှာပေါ့ဒီနေရာစဉ်လည်းပဲကိုယ်နဲ့အသက်ကိုနည်းနည်းလေးမှငဲ့ွက်ညှာတာရင်းမရှိဘဲနဲ့ဆွဆွဆဆအားထုတ်ရမယ်လို့ဒီလိုဆိုလိုပါတယ်ကိုယ်ပေါ်မှာမငဲ့ရဘူးဆိုတာကတော့မိမိခန္ဓာကိုယ်ကြီးဟာမစင်ကြယ်မတန့်ရှင်းဘာမှအကုသရာမကောင်းတဲ့အနေနဲ့ပေါ့လေအပြင်ပအသက်မဲ့အပုတ်ကောင်းကြီးကိုဒီလိုပဲထင်ရမယ်ကာမလည်းပဲမငဲ့ပါဘူးတကယ်လို့အကောင်းလို့ထင်နေလို့ရှိရင်ငဲ့နေဦးမှာအသက်ပေါ်တော့ဤရဲ့ကျိုးစီးပွားကိုမလိုလားတဲ့ဉာဏ်သူလိုသဘောထားရမယ်တဲ့ဉာဏ်သူဟာဒီနေ့အကျိုးစီးပွားမလို့ဘူးမလို့လာတဲ့ပုဂ္ဂိုလ်ကိုကငဲ့နေလည်းပဲသူ့အတွက်လည်းပဲအကျိုးမရှိကိုယ်ဟာလည်းပဲဆင်းရဲပါပဲဒါလိုပဲသူရုပ်တဏ္ဍတ်ခေါ်တဲ့အတ္တကလေးရှိနေလို့ရုပ်တဏ္ဍတ်တည်းဟာအမြဲမပြတ်ရှင်သန်းနေတာပဲမြင်လိုက်ကြားလိုက်နားလိုက်စားလိုက်ထိလိုက်ကြည့်လိုက်ဆိုတာပေါ့ဒီတတ္တကလေးကထိမ့်ပြီးနေရုပ်တက်ကလည်းပဲရုပ်ကိုထိမ့်ပြီးနေတာနာတက်ကလည်းနာကိုထိမ့်ပြီးနေတာသူတို့ရှင်သန်းနေသေးတယ်၍အဲဒီရုပ်နာရှိထားတဲ့ပုဂ္ဂိုလ်မှာအများလားဆင်းရဲနေတာပဲလူတွေကြုံတွေ့နေရတာဟာရုပ်ဒီနာနေရှိနေလို့ဒီဆင်းရဲနေတွေ့ရတာပဲတကယ်လို့သာရုပ်နာမရှိဘူးဆိုလို့ရှိရင်ဒီဆင်းရဲတွေပဲကျွမ်းဝလိမ့်မယ်အဲဒီဆင်းရဲတွေကရှေ့ဘွားပေါင်းများစွာလည်းကြုံခဲ့ပြီဒီကူလည်းပဲကျုံနေတာပဲ။နောင်လည်းပဲဘွားဒီဘုံမှာအပြစ်မမြင်တဲ့အဝိဇ္ဇာနဲ့တဏှာပေါ့လေအမိုက်သားနဲ့အပေါင်းဓာတ်ရှိနေသေးတယ်ကြီး။ကံနေကြည့်ပြီးတော့အဲဒီကာမတစ်ခါဘွားဒီတော့ရောက်မှာအဆုံးခံ။ပြီးတော့ဒီရှင်သားနဲ့အတက်ကလေးရှိနေလို့သူ့ကြောင့်ယုံနာနေရတဲ့ရှင်သားနေတော့ရှင်သားနေရဲ့ယုံနာနဲ့စက်တဲ့ဆင်းရဲကြီးဟာမိမိရဲ့အကျိုးစီးပွားမလိုလားတဲ့ရန်သူလိုပဲဆိုတာပေါ့လေ။အဲဒီလိုသဘောထားနိုင်မှအသက်ပေါ်မှာမငဲ့ပါပါဒီစကားအရဆိုလို့ရှိရင်လက်တွေ့ကျင့်သုံးရတဲ့သတိပဋ္ဌာန်တရားဟာတချို့အတွေ့ချော်တဲ့ပုဂ္ဂိုလ်များတော့သို့မဟုတ်သတ္တအာနေတဲ့ပုဂ္ဂိုလ်များတော့အပြစ်တင်ခြင်းပဲဘယ်နဲ့ရောဒီတရားလည်းပဲယောဂဖြစ်တဲ့လမ်းတွန့်ပို့နေတာပဲဒီလမ်းတွန့်ပို့နေတဲ့အကျင့်ပဲဆိုပြီးတော့တချို့အပြစ်တင်မှာမင်္ဂလာဒီခန္ဓာကိုယ်ကြီးဟာအသက်ရှင်နေတဲ့အခါမှာတော့ဇောကအလိုက်ပေါ့လေအတုံးကြတယ်လို့ဆိုပေမဲ့လို့ဒီတဲ့အခါကျတော့ဘာမှအတုံးကြတော့ဘူးပြစ်လိုက်ရတာပဲကွဲတာရှာရတဲ့ကြည့်စီများကွဲလွယ်တဲ့ကြည့်စီများကွဲခင်မပြစ်စီခင်တော့အတုံးချရတယ်ကွဲပြီးပြစ်စီပြီးမှဆိုလို့ရှိရင်တော့ဘာမှအတုံးချလို့မဖြစ်တော့ဘူးအဲ့တော့ခုခန္ဓာကိုယ်ရထားတဲ့ပုဂ္ဂိုလ်များအရွယ်လည်းကောင်းနေတယ်၊ကျန်းမာရေးလည်းရတယ်။အရွယ်လွန်သွားပြီမဲ့လို့တရားထုံနိုင်လောက်ကျန်းမာရေးရတယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးအာမခံတဲ့မရှိပုံမျိုးနားလည်ပြီးတော့ဒီခန္ဓာကိုယ်ကြီးရဲ့အချိန်မီပေါ့ဒီအနှစ်သာရတွေထုတ်ယူထားမိဖို့အတွက်ကတော့သိအရေးကြီးတယ်။ခန္ဓာကိုယ်ကြီးကတနည်းအားဖြင့်အမိုက်ပုံကြီးနဲ့လည်းတူတယ်။လူတွေအတုံးမဝင်တဲ့ကြည့်စီအမျိုးမျိုးတွေပေါ့လေတနည်းအားသွားပြီးတော့ပုံရတာကြာတော့အဲ့ဒီပုံကြီးဟာတကြီးဖြစ်လာတာဒီကမှကြည့်စီဒီအစုံပဲအဲ့ဒီဖိုက်ပုံကြီးကိုအမျိုးမျိုးမရှိတဲ့ပုဂ္ဂိုလ်များကအသုံးမချတာလို့ရှိရင်မျိုးသားလောက်ပဲဖြစ်တယ်အမျိုးမျိုးရှိတဲ့ပုဂ္ဂိုလ်များကတော့အဲ့ဒီဖိုက်ပုံကြီးတွေကအတူအဆကြည့်စီတွေအများကြီးပဲတန်တူတန်စားတွေအများကြီးပါအများကြီးပါလေဒီကတန်ကြောင်းလေးဖန်ခွက်ဒီပေါ်လေးကွာအဲ့ဒီပစ္စည်းတွေထုတ်ယူပြီးတော့စက်စင်အောင်လုပ်ပြီးလူသုံးပစ္စည်းတွေပြန်ထုတ်တယ်မိုက်ပုံကြီးတွေကရွှေထုတ်တယ်နီးဆိုတာပေါ်လေးကွာအဲ့ဒါလို့ဆိုလို့ရှိရင်ဟိုကမြေဩဇာလည်းပဲမလျော့ဘူးမြေဩဇာတွေလည်းအကျိုးများဒီတဲကအသုံးပြုလို့ဖြစ်နိုင်တဲ့ပစ္စည်းတွေကိုလည်းပဲထုတ်ပြီးတော့မြို့တွေကပေါက်ဆက်ပြီးတော့သတ်စီရေလူသုံးပစ္စည်းတွေထုတ်တော့တချို့
တရားနဲ့ပတ်သက်ပြီးတော့ဒီသိချနာတဲ့ပုဂ္ဂိုလ်ကြီးလောကကဘာမှာရှိတယ်လို့ဆိုရတယ်စေငြီလေကြီးကြီးထီထားတယ်လို့ဆိုရတယ်ခန္ဓာကိုယ်မိုက်ပုံကြီးတွေထုတ်ရမယ်အသုံးဝင်ဖို့တန်တဲ့ကြီးကြီးတွေကတော့အားမဟုတ်ပါဘူးရှိဥစွာကုမှုလုံးမှုတွေရှင်ပြည့်စီတဲ့တိလအနှစ်သာရတရားမှတသိဆက်ပြီးတော့အခုလိုတတိခံအစ်င့်မြင့်တဲ့တရားတွေအားထုတ်ပြီးတော့သတ္တဝိရိယတတိသမားကြီးပညာပေါ့လေဒီတရားတွေထက်ထက်တန်တာအာကောင်အပြည့်သွားတဲ့အရှိပေါ့လေထုတ်ယူဖို့ပါပဲအဲ့ဒါတရားမှမိမိအတွက်တကယ်သိချရတဲ့အနှစ်သာရကြီးပါအဲ့ဒီလိုအခြေအနေကိုနားလည်တဲ့ပုဂ္ဂိုလ်များဟာဘယ်ရွယ်မှာဒီအနှစ်သာရကြီးခန္ဓာကိုယ်အမှတ်ပုံကြီးရဲ့အနှစ်သာရကြီးထုတ်ယူလို့ကောင်းတယ်လို့ဆိုတော့ပထမအရေအကောင်းဆုံးပဲအဖြစ်လို့လည်းဆိုတော့ပထမအရေကတွေးတရလည်းပဲခန္ဓာကိုယ်ရဲ့မှာအတွလာမြတ်တာကျမ်းမာရေးတွေလည်းရတယ်အင်းအားတွေလည်းပြည့်တယ်အစစရာစိတ်တက်တက်နဲ့ဆောင်းလိုက်လို့ရှိရင်မိမိရွေထားတဲ့ကိစ္စညံ့ညံ့ထမြောက်တတ်တယ်ဒါကြောင့်ပထမအရေအကောင်းဆုံးပဲဒီနေ့ပတ်သက်ပြီးတော့စိတ်ကြောင်းလေးတစ်ခုခေါင်းကြီးပြောပြပြီ။တာဝန်ကလည်းပဲဖြစ်၊စိတ်အားလည်းပဲတိတ်ကြွရည်အတွက်ပေါ့လေ။ဆရာလက်ထက်ကရှင်ဝတ်ထပါဠိခေါ်တဲ့အထေသယဟန်တစ်ပါးရှိပါတယ်။သူဟာပထမအရွယ်ပါပဲ။ပစ္စည်းလည်းချမ်းသာပါတယ်။ရှင်မျိုးလည်းပဲကြီးပါတယ်။အရွယ်ကလည်းပဲကောင်းတယ်၊ကျမ်းမာရည်ရတယ်။ကမ္မကုံချမ်းသာနဲ့နေမယ်ဆိုလို့ရှိရင်သမဏေကိုဆင်းရဲတာနဲ့နေနေတဲ့ပုဂ္ဂိုလ်တယောက်ပါပဲအဲဒီလိုညာဖြစ်တဲ့ဘယင်တူရဲ့ဥယျာဉ်မှာပေါ့လေနေ့ခါတရင်တုံးနေလို့ဘယင်ကချင်းကပ်ပြီးတော့မေးတယ်ရှင်ဖရာတဲ့အရှင်ဖရာငငယ်ရွယ်လေးပဲကာမဂုဏ်နဲ့နေနေတဲ့အရွယ်ပဲတဲ့ဤပါလေသဘောတူရှိချမ်းသာရှင်ဖရာလည်းပဲကျမ်းမာရေးကောင်းအရွယ်ကောင်းပါလေဒီကာမဂုဏ်ချမ်းသာကြီးလက်လွတ်ပြီးတော့ဘာဖြစ်လို့ယဟန်ဘုရားကိုခံယူရပါသလဲ။အီလိုတယောက်တည်းပြင်းစရာကောင်းအောင်ပါ။နေရတာပေါ့လေ။ဘာများအတိတ်ပဲရှိသလိုလို့အီလိုမေးပါလေ။အဲဒီလိုဘုရင်ကမေးတော့ရှင်ရထလာပါရမထေကဗုဒ္ဓသာတဲ့ဓမ္မုတ်ဒီကတရား၄ပါးဟောကြားထားတယ်တဲ့။တရားယဉ်ကျေးချက်ကြီး၄မျိုးပေါ့လေ။အဲဒီဓမ္မုတ်ဒီကတရား၄ပါးကိုအစဉ်အတိုင်းလေလာနှလုံးသွင်းသိမိတဲ့အခါမှာသဘောကကြီးကျယ်ဖြစ်ပြီးတော့ဒီလိုပြည့်စုံတဲ့ခန္ဓာကိုယ်ကြီးတွေကအနှစ်သာရဖြစ်တဲ့တရားတွေပေါ့လေအချိန်ကြီးထုတ်ယူဖို့ရာအတွက်ပထမအရေအကောင်းဆုံးဟောလို့ဝိဟံဘုရားကာမဂုဏ်ချမ်းသာတွေကိုဆွံ့လုပ်ခဲ့ပြီးတော့ယဟံဘုရားခံယူရတဲ့ဆရာကြောင်းချင်းချုပ်ဖြေပါတယ်အချိန်ကြီးနှစ်သာရထုတ်ယူအတွက်အဲတဝိကတရားတွေကိုနှုတ်ပြတာတဝိကဉာဏ်ကြီးနှုတ်ပြတဲ့တရားလို့ဒီလိုဆိုလိုပါတယ်အဲဒီဒုဋ္ဌိတတရား၄ပါးဆိုတာကဥပ္ပနိယတိလောကောအတ္တဝောလောကောသူရောကိုပါတတ္တဝါပေါင်းပြီးအတ္တဝောဖြစ်ပေါ်ပြီးတော့ဖြစ်ဖြစ်ကျက်ကျက်သွားတာမဟုတ်လို့မတီးရမခံရရည်ဖြစ်၍ဥပ္ပနိယတိပူခြင်းနာခြင်းတည်ခြင်းတို့ဆောင်ပို့ခံရ၏တဲ့ရထားတဲ့ယုံနာခန္ဓာတွေဟာဒီတိုင်းကြီးနေတာမဟုတ်ဘူးဒီတိုင်းဒီတိုင်းကတော့ပြိုကျင်ကြတယ်ပူအူလာတာဘာမှတတ်နိုင်ဘူးဒီတိုင်းဒီတိုင်းကမာကျင်ကြတယ်ကြမ်းမာကျင်ကြတယ်နားလာတာပဲယောဂကြီးတွေဖြစ်လာတာပဲဒီတိုင်းဒီတိုင်းဟာကိုယ်မိသားစုနဲ့ပြည့်ဝရှင်ရှင်အသက်ရှင်ပြီးတော့နေကျင်ကြတယ်ဒါပေမဲ့လို့အကြောင်းတစ်ခုရောက်တည်ရတာပဲအဖြစ်လို့လဲဆိုတော့ကိုယ်ရနာတာပြည့်တဲ့ဓာတ်ကြီးကခန္ဓာကိုယ်ရဲ့မှာဖြစ်ပါတာကအမြဲမပြောက်သေးသေးတော့အမြဲပြပြက်နေတာမြင်ပြီးတော့ပြောက်သွားကြားပြီးတော့ပြောက်သွားစသည်ပေါ့ဘာမှဒီလောက်ခံနေခြင်းမရှိဘူးတနည်းနဲ့တနည်းအိုးနေတာတနည်းနဲ့တနည်းလည်းပဲအမှားကြီးကြီးချိုးတက်နေတာအဲနောက်ဆုံးတရားပါပဲဒီလောက်ခံနေခြင်းမရှိတဲ့အတွက်ကိုယ်နာတည်ခြင်းအဲ့ဒီသုံးမျိုးကိုမောင်းအဖို့ခံနေရတယ်မနာကြောက်ကြကောင်းတဲ့တရားတွေလို့ဆိုတာပေါ့ဒါတော့ပြူခြင်းမဲ့လို့အိုးလာတာ
မာကျင်မဲ့လို့နားနေတာရှင်မြင်မဲ့လို့သိနေတာအဲ့ဒါဒီအတွက်ဘယ်သူမှတောင်းမခံနိုင်ဘူးတရားဒီအတွက်အမခံပါတယ်ဆိုတာအမခံတဲ့ပုဂ္ဂိုလ်အခုထိတူးမှပေါ်သေးဘူးဟာပြူလူတဲ့ပုဂ္ဂိုလ်တွေကအိုးလာတဲ့အခါပျော်လို့လှုပ်ကြတာပဲဒါမှမဟုတ်တတ်နိုင်ဘူးနားနေတဲ့အခါမှာလည်းပဲမအောင်ဆိုပြီးတော့ကြားမအောင်ဆိုပြီးတော့လှုပ်ကြတာပဲအသက်လည်းပဲရှင်ရရတာပဲတချို့လည်းပဲတည်ပြီးသားပုဂ္ဂိုလ်တော်မှအသက်ပြန်သွေးအောင်အသက်ပြန်ဝင်အောင်ကြိုးစားကြတယ်လို့ဆိုပါတယ်အခုအဖြစ်ကဘယ်သူမှအာမမခံနိုင်သေးဘူးအဲ့တော့အာမခံခြင်းမရှိတဲ့အတွက်ဒီဟာတွေလုံချောလို့စောက်စောက်တဲ့ပုဂ္ဂိုလ်မရှိအတ္တနောလောဘအနဘိသရောဆိုတာပေါ့အဒုတိယသမုဒိတာတရားပါပဲ။ဒါတ attva တွေအားနေချက်ပဲ။ဘုမနာမတရားအောင်လို့အာမခံမှုမရှိတော့ခုခုရမဲ့နေတယ်လို့ဒီလိုဆိုလိုတယ်။သဘုတိအများစုတ attva တွေဟာခုခုရမဲ့နေတာကြည့်ပေါ့။ခုခုတိုင်းကိုပဲကြည့်ပေါ့လေ။ဘလောက်ထိခုခုရမဲ့နေတယ်ဆိုတာတကယ်တရားတွေအားထုတ်လို့တခဏချင်းတရေတဲ့ပြနေတာလေးတွေတွေ့သွားတဲ့ခါကျမှအာဒီတရားတွေဟာအတိအကျတည်နေတာပဲအာဟုစီရမဟုတ်တဲ့တရားတွေပဲအဲ့ဒါကောင်းကောင်းနားလည်လာလို့ရှိရင်တကယ်ကိုပဲဒီယုံနာခန္ဓာကြီးဟာအာဟုရမဲ့တယ်ဆိုတာကိုယ်ပဲညာနဲ့ကိုမြင်လာမှာအခုတော့တဝေကညာပေါ့လေအဲ့ဒီအရှင်မြောက်ခင်တော့တဝေကညာယူရတာပါဒါနောက်ဆုံးကြလို့ရှိရင်ကိုယ်ပဲဥစ္စာဆိုတာဘာမှမရှိဘူးကုနာတိဒုက္ခပိသိမကင်းတဲ့ပုဂ္ဂိုလ်တွေဟာအသက်ရှင်လို့ကာလမှာသံဃာကြောင့်ပညာတွေသင်ကြပြီးတော့ဒီစီးတွေရှားဖွေလို့ပေါ့လေစောင့်နေကြည်တဲ့နေတချို့လည်းပဲတော်တော်ပြည်နေတယ်တော်ချမ်းသာတယ်ဒါပေမဲ့လို့ကိုယ်ပဲဥစ္စာဆိုတာမရှိပါဘူးကိုယ်တိုင်ရှားဖွေရလို့အများကပေါ့လေဒီပစ္စည်းတွေဒီပိုင်းနေတယ်လို့ဆိုပေမဲ့လို့အကြောင်းအားလျော်စွာပဲပျက်စီးသွားလို့ရှိရင်မပိုင်နာရရှိတာတေမမဟုတ်ဘူးမတေခင်လည်းပဲမပိုင်နာရှိတယ်မိလောင်လို့ပျက်စီးသွားတာရှိတယ်ဒီတော့နိုင်တဲ့ရှင်းနေပေါ့လေပုဂ္ဂိုလ်တစုကပြုလုပ်လို့ပျက်စီးသွားတာလည်းရှိတယ်ကိုယ်ပဲဥစ္စာဆိုတာဘာမှရှိဘူးတေတဲ့အခါဆိုလို့ရှိရင်လည်းပဲဘာမှရှိတဲ့အခါဒါလည်းပဲတတ္တဝါကြီးအာနိစ္စတစ်မျိုးပဲအဲ့အသကောလောကသဗ္ဗံပါဟယကမဏီယံလောကတိယောကုပါတတ္တဝါပေါင်းဤအသကောကိုယ်ပိုင်ဥစ္စာဆိုတာဘာမှမရှိတဲ့သဗ္ဗံပါဟယကမဏီယံတည့်ရှင်တဲ့ကာလမှာရှားခွေထားတဲ့ယုတ်ထုပစ္စည်းတွေပေါ့ဒီဆွေတွေမျိုးတွေအကုန်လုံးတွန့်ပြီးတော့သွားရမှာကြီးပဲအဲ့ဒါတတိယသမုဒ္ဒိကတရားပါပဲဘာမှယူလို့မရဘူးလားလို့ဆိုတော့ယူလို့ရတဲ့ဟာတွေတော့ရှိပါတယ်။အဲဒီယူလို့ရတဲ့ဥစ္စာကတော့အနုကမ္မိကဥစ္စာလို့ခေါ်ပါတယ်။အနုကမ္မိကဥစ္စာဆိုတာမတည်ခင်ကာလမှာစေရနာတ္တတရားကောင်းကောင်းနဲ့တတ်နိုင်တဲ့ရထူတန်းရတယ်။ဈေးယုံတို့စာသင်ကျောင်းတို့ဗောလိတရားတွေတူရတာပြီးတော့မိဘရေဘစိတ်နဲ့ပုဂ္ဂိုလ်ကြီးဒီလိုတူရတာကုညီရတာဒီတော့မိသားစုဒီကောင်းနှလုံးကောင်းနဲ့ပေါ့လေထောက်ပံ့ရတာဆွေတွေမျိုးတွေထောက်ပံ့ရတာပေါ့အရှင်ရတဲ့ပုဂ္ဂိုလ်တွေထောက်ပံ့ရတာကိုကြီးဒီလာတွေပြည့်စုံတာဒီအမှာတစ်ဆင့်ဆက်ပြီးတော့စိတ်ဓာတ်တွေတိုးမြင့်ပေးတာမာရိဘာဝနာအားထုတ်တာဒီတော့ယုံနာပိုက်ချတိမကအစပေါ့လေအမှန်တရားတွေကိုအစဉ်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 သိမြင်ပြီးတော့နောက်ဆုံးသိပညာထူးတွေပေါ့လေရတဲ့အထီးပေါ့လေအဲ့ဒါလို့အားထုတ်လို့ရရှိထားတဲ့ဒါနစာကြီးတဲ့ကုသိုလ်တွေကတော့ကိုယ်နောက်ပါမှာအဲ့ဒါတွေကိုအနုဂါမိကဥစ္စာလို့ခေါ်ပါတယ်ကိုယ်နဲ့မကွာထက်ချပါတဲ့ဥစ္စာတဲ့လူသွားလို့ရှိရင်အရေးထားရလို့မရဘူးလူသွားတာနဲ့လူလှုပ်ရှားတာနဲ့ပဲအရေးကလည်းတခါတည်းပါသွားတာပဲအဲ့ဒါတော့သိချရတယ်အနုဂါမိကတဏ္ဏအနုကမ္မိကဥစ္စာဆိုလို့အခြားဥစ္စာတွေလည်းပဲလူတွေမှာရှိပါတယ်ဘုဒ္ဓဖြစ်ဖို့ဘုရားကြောပါဦးမယ်အဲဒီဥစ္စာတွေကတော့အခြားမဟုတ်ပါဘူးသာဝရဥစ္စာသာဝရတဏ္ဏဆိုရှိပါတယ်အဲဒီကတိရံခိုင်ရဲ့
ြည့်စည်းတွေပေါ့ဒီမှာရွှေလို့ကြောင်းလို့မရနိုင်တဲ့ပြည့်စည်းတွေပေါ့မြေရာလို့လေရာလို့တိုက်တာဥရိအစတွေပေါ့ဒီတိုင်းတွေသင်္ကမဥစ္စာဆိုတာကတော့ရွှေလို့ကြောင်းမရတဲ့ပြည့်စည်းတွေပေါ့ကိုယ်ပိုင်တဲ့ပြည့်စည်းတွေအိမ်လုံးပြည့်စည်းတွေဘာတွေညာတွေအကုန်လုံးအစုံပေါ့တာလူတွေမှာရှိရပါတယ်သာဝရဥစ္စာလည်းရှိရပါတယ်သင်္ကမဥစ္စာလည်းရှိရပါတယ်ဒီလိုအင်္ဂသမဥစ္စာဆိုတာကအင်္ဂချင်းလေးနဲ့တူတဲ့အတ္တပညာအမျိုးမျိုးတွေပေါ့ဒီအခုကာလလူတွေသတိနာတဲ့အတ္တပညာတွေပေါ့ဝိဇာတ္တုသိပ္ပာတ္တုလက်မှုတ္တုစက်မှုတ္တုသုံးနေတာပါပဲလူမှာလက်ရှိအင်္ဂသုံးနေလို့ရှိရင်အဲ့ဒီသုံးနေတဲ့အင်္ဂကိုသူ့ဉာဏ်နဲ့သူအသုံးချလို့ရတယ်လက်ရှိအင်္ဂပြတ်နေပြီဆိုလို့ရှိရင်တော့အသုံးပြုစရာမရှိတော့ဖက်တာပေါ့ပြီးတော့အင်္ဂါဆုံးရတယ်ဒါလိုပဲလူရဲလို့ဖြစ်လာပြီဆိုလို့ရှိရင်အတ္တပညာကတော့တတ္တတ္တိဟာတတ်ရတယ်အဲ့ဒါအင်္ဂါသမဥစ္စာခေါ်တယ်လက်ရှိအင်္ဂါနဲ့တူတဲ့ဥစ္စာတွေအဲ့ဒါကတော့အတ္တရှင်စေကာလမှာအသုံးကြပါတယ်ရှင်စေကာလမှာတော့မသိချာလေးပါဘူးတတ္တပညာတွေဘယ်လောက်ပဲတတ်ထားဦးဝင်းဆောင်ဖြစ်တဲ့ခါကျတော့မရသေးတာပဲယူနှံသွားတာပဲ။ဆရာအာနာပင်ကြီးကဒီသတိညာအသုံးချဘူးလို့တားမြစ်ထားလို့ရှင်လည်းဒီသတိညာအသုံးမဝင်ဘူး။ဒီတဲ့ခါမှတော့မဟုတ်ဘူး။အတိတ်ရှင်တဲ့ကာလမှလည်းအာဟုဝါဒတွေမဟုတ်ဘူး။အကုန်လုံးဒါတွေကကိုယ်ရဲ့ဥစ္စာဘာမှမဟုတ်ဘူး။အကုန်လုံးထားကြရမှာအဲ့ဒါတွေ။ဒီလိုရတဲ့ဟာကတော့နုက္ကမိကဥစ္စာတစ်ခုပါပဲ။ဒီလိုသဘောမပေါက်သေးတဲ့ပုဂ္ဂိုလ်များတော့ကာမဂုဏ်အာယုနဲ့တည်းမှာတမျိုးပြီးတမျိုးပေါ်ဒီအကောင်းကြီးကိုလူကျင်ကြတယ်။ရတာဒီအင်းနဲ့လည်းပဲမတည်နိုင်နိုင်ဘူးအပေါ်မူတွေလည်းပဲဒီလိုပဲစပ်ဖွေကြတယ်လိုအပ်တာလည်းမဟုတ်ဘူး။ပြီးတော့မတည်နိုင်နိုင်တော့ဘာဖြစ်တုံးလို့ဆိုတော့အများကလိုးနေတာပဲ။ကုလောလောကောအတ္တိတောတဏ္ဍာသောဆိုတာ။လောကောသူရောကိုယ်ပါတတ္တဝါပေါင်းဒီအတ္တိတောရသမြလူအပ်သမြလေးနဲ့မတင်းနေနေရောရဲဆိုင်ကြီးဖြစ်ဖြစ်ဦးတော်အမြဲတမ်းလိုးလိုနေတယ်တောင်းနဲ့တောင်းနဲ့ရေခတ်တယ်လို့ပေါ့ချင်းတောင်းနဲ့ရေခတ်တယ်လို့ပေါ့ဘယ်ရေပါလိမ့်မလဲအဲ့လိုဖြစ်နေတယ်မရောရဲနိုင်ဘူးဆိုလို့ရှိရင်အမြဲတမ်းလိုးနေတာပဲလိုးနေတော့အဲ့ဒီလိုးတဲ့ဟာကိုဖြည့်လို့တဲ့တစားပေါ်တာပဲနည်းနည်းလိုးနည်းနည်းဖြည့်တာပဲနည်းနည်းလိုးနည်းနည်းဖြည့်တာပဲဒီတော့မြေရဲနိုင်တော့လူဓာရီဖြည့်လို့တဲ့တဏှာပေါ်နေတော့အဲ့ဒီတဏှာရဲ့ရှင်အများရခံနေရတာပဲ။ပြေးရန်ဒီတော့တဲ့မှာပေါ့ဒီအပူအချအေးအပူအချလည်းပဲဒါလည်းဘာမှမတွက်နိုင်ဘူး။ဒီတော့တဏှာကျော်အများရဖြစ်နေတာပဲတတ္တဝါကြီး။အဲ့ဒါတဏှာဓာတော်တဲ့တဏှာရှင်ကြီးပဲ။တဏှာကျော်ဖြစ်ကမလွတ်သမျှတော့ပဲနည်းနဲ့မှဆန့်သာမတွေ့နိုင်တဲ့။အဲ့ဒါနောက်ဆုံးရုပ်ထာမြောက်ပေါ့လေသဘောဒေတာတစ်ခုပါပဲရုပ်ရဲတဲ့သဘောဟာသိကောင်းတယ်သူကသံတုတ်တိပရမန္တနာဆိုရတာရုပ်ရဲခြင်းဟာအမြတ်ဆုံးဖြစ်စီတယ်တရားနဲ့ပတ်သက်ပြီးတော့တို့ချုပ်ပြီးတော့ဘတ်စကမိကာအကြောင်းလေးနည်းနည်းပြောရစီအဲ့ဒီရှင်ရသားတယောက်ဟာရှင်းတော့ရပြီတော့ဒီအတမုံမွေးမြူနေတာတရားတရားလေးနဲ့တင်းနေတာသူလုံငန်းခွင်မှာလည်းပဲတချင်းလေးတွေကြောကြောနဲ့အေးအေးဆေးဆေးလေးသူကချမ်းသာတာနေတာညလည်းပဲချမ်းသာတာအေးရဘာမှလည်းတကိုးတွေပါလိမ့်မကြောက်ရဘူးတတိယတယောက်ကသူတနာတာနဲ့ဟောလို့ငူတရားမှသာငူတရားပြီးတော့သူတဲတွေကလည်းမလုံးတယ်လို့ဆိုတော့ဒီငူတရားလုံကြောင်ထိန်းလုံးလို့ဆိုတာမလွယ်ဘူးငူတရားဝင်တဲ့အချိန်ကစပြီးတော့ဒီနည်းငူတရားဘယ်သူများလာယူမလဲစသည်ပေါ့လေပူပန်ရတာပူပန်ရတော့သူ့လုံငန်းခွင်မှာတခြင်းလည်းမဆိုးနိုင်တော့ဘူးညလည်းမအိပ်နိုင်တော့ဘူးသို့သောငွေတရားမြောက်ခင်ရဆိုရင်ဒီချမ်းသာသာနေရတယ်တခြင်းလေးတကြောကြောနဲ့လည်းပဲကောင်းကောင်းအိပ်ရတယ်ဒီငွေဝင်တဲ့အချိန်ကစပြီးတော့ငါချမ်းသာကြီးကြောက်သွားတာပဲဒီငွေတရားတော့မကောင်းဘူးဆိုပြီးတော့ပေါ့လေငွေတရားယူပြီးတော့တထေးကြီးပြန်အပ်တယ်တထေးကြီးကျွန်တော်ချမ်းသာကြီးပြန်ပြေးပါဗျာလို့ဆိုတော့တထေးကြီးမသာထားတဲ့ငူတရားပြန်ယူပါတော့လို့ဆိုတဲ့ကွာလူသူ့ဘဝလေးနဲ့ပြီးတော့တိတ်ချမ်းသာတာရောရဲတာအမှန်ကောက်နေဘူးအားဖြင့်တရားနယ်တရားဆိုလို့ဒီရောရဲတာတိတ်ကောင်းတာဒါရောရဲလေးလေးပို့ပြီးတော့ချမ်းသာနေတယ်ဒီမှာကျွန်တော်ခံရတယ်ဒ
ီလိုပြောတဲ့အတွက်ဗုဒ္ဓတရားတော်ကလူတွေရှင်းအောင်လုပ်တာတော့မဟုတ်ပါဘူးအသက်ရှင်တဲ့ကာလမှာတော့စောစောပိုင်းကပြောခဲ့တဲ့သာဝရပစ္စည်းအင်္ဂမပစ္စည်းနဲ့အင်္ဂသမပစ္စည်းတွေကတော့တရားသဖြင့်ပေါ်ရှာဖွေပါဒါပေမဲ့လို့အပေါ်မူတွေအဲရအောင်ကြိုးစားပြီးတော့တနတ်ကျင်ခါရတဲ့ဟာမျိုးတော့ဒါတော့မကောင်းဘူးပေါ့တနတ်ကျင်ခါလို့ရှိရှင်းရမှာပေါ့ကြောက်ရဲလို့ရှိရှင်းလာတယ်ဆိုတာပေါ့လေရောက်ရဲနိုင်ဖို့ရာအတွက်ဟောကြားတဲ့တရားပါပဲအဲ့ဒီလိုရသပါဠိမထေရကဘယင်ကိုပေါ့လေသမုဒိကတရား၄ပါးအဲ့ဒါသတိထားပါတဲ့အဲ့ဒါသတိထားမိတဲ့အတွက်အယူအကောင်းဆုံးကပဲအေးယဟဘောယဟဘောကခံယူပြီးတော့ပစ္စည်းတည်းခန္ဓာကိုယ်ကြီးရဲ့အနှစ်သာရတွေအချိန်မီထုတ်ယူဖို့ရာအချိန်မီပေါ့လေရဖို့ရာကြိုးစားရတဲ့ဆိုတဲ့အကြောင်းဖြည့်ရှင်းပြပါတယ်အဲ့ဒီတရကလေးထောက်ပြီးတော့ဘုန်းကြီးတို့တွေ့ဘုန်းကြီးတို့တရားကမှတည်းလေပစ္စည်းတည်းခန္ဓာကိုယ်ကြီးဘာမှမကြဘူးသွားရတော့ပြစ်လိုက်ရတော့ပါပဲဒီတော့ပစ္စည်းတည်းခန္ဓာကိုယ်ကြီးရဲ့အချိန်မီပေါ့လေဒါကသမားကြီးပညာအနှစ်သာရတွေပေါ့ထုတ်ယူမှုရာအတွေ့ပါလေခြေကြီးကလုံးလောက်ဆိုင်ဆိုတဲ့အတိုင်းကိုကျိုးစားအထိကြဖို့ရာအကြောင်းတဝေကဖြစ်စီရာလေးပါလေခွန်ကြီးကတည်ဆင်းပြီးတော့ပြောပါတယ်အချိန်နဲ့ကြာသွားပါပြီတော်ကြပါ